ဒါကျမရဲ့ဖုန်းအသစ်လေးပေါ့အဝန်ဆရာလေးပြင်းနေ Samsung Galaxy A7 အသစ်လေးပါရှင်းတော့ကင်မရာတစ်ခုလုံး 16 megapixel ပါပြီးတော့အလင်းရံကောင်းကောင်းဝင်ရတဲ့နေရာမှာလေးရိုက်လို့ရတယ်လေဒီထက်အဝန်ဆရာကောင်းတာနောက်တစ်ခုကABCJ ဆိုရေးဆုခံတယ်လေအလန်းဆုံးကင်မရာနဲ့ရေးဆုခံဖုန်း Samsung Galaxy A series အသစ်ဆက်ဆောင်ပစ္စည်းတွေကိုရိုက်ယူလိုက်ပါ